โอเคมิงลาบาอะกูอ่ะวายลีเนี่ยอ่ะแฮวายลีเนี่ยก็วายลีเนี่ยอินสไปเรชั่นป่ะเนาะตู้เยสโลคอนเซ็ปต์เลยมาจนวนพี่แล้วอัพขึ้นไปได้บาเลยตะชินตะกุกเว้ยล่ะแอนวายลีเนี่ยတော့ต้วยပြီးတော့တပုတ်စုံမယ်ပြီးတော့ကျတော့ channel body လဲစုံမယ်ပေါ့ဟုတ်အဲ့ဒီဘွယ်လေးတွေ့ကောင်တူတင်ပြင်စင်းရဲဆိုတာဟိုသူကအခုခေတ်ကဟိုတည့်ရတခုတော့ဘွယ်တွေနေသွားတယ်ဘာလို့အထူးသဖြင့် main clip ဘွယ်ဖြစ်နေ Okay ဟုတ်ဟိုကျွတ်တင်ပြင်ဆင်တာဝိုင်းလေးကအဲ့ဒါပြောထားတော့ကြာပြီပေါ့နော်ပြောထားတော့ကြာပြီဒါပေမဲ့ပထမဝိုင်းကတော့သူပွဲလုံးမယ်ကြုံကြရတော့ရှယ်ပြီးတော့စာအနေနဲ့သိရတယ်ပြင်မလားစိတ်အောက်မှာသွားပြီးတော့တော့ညုံမယ်လို့ပါလို့ပြီးတော့မကိုကြီးတဲ့ဆိုပေးတယ်ဆိုတာနဲ့အဲ့ဒါနဲ့ဆိုပြသွားတာပေါ့ဆိုပြသွားတော့သူလည်းတေးချလှုပ်ထားပါတယ်ဟုတ်ဝိုင်းလေးနဲ့တခြင်းလည်းပေါ့လေနော်ဟု